အားလုံးမင်္ဂလာပါ။နက်ရှလာကိုရဲ့ဥပဒေတော်ညီမာကျမတို့ကြားနာရမယ့်ကမ္ဘာရေးဝေဒနာသတင်းရဲ့ခေါင်းစဉ်ကတော့ရုတ်တရက်ထိုင်းလန်စီတဲ့အသံတစ်ခုပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုပြပထားတဲ့သူကတော့အိန္ဒိယနိုင်ငံကရက်ဆိုတဲ့အမျိုးသားတစ်ခုပဲဖြစ်ပါတယ်။ 1990ခုနှစ်ဘာလို့အမလဲဆိုတဲ့မေဂွန်တစ်ခုပဲဖြစ်ပါတယ်။ဒီအသံကတော့သင်ဟာယနေ့တည်ရင်ဘာလို့အမလဲဆိုတဲ့မေဂွန်တစ်ခုပဲဖြစ်ပါတယ်။ဒီအသံကိုသူကြားလိုက်တဲ့အချိန်မှာသူရုတ်တရက်အင်မတန်လန့်သွားခဲ့ပါတယ်။သူ့အနေနဲ့အိမ်ထဲမှာတခြားတယောက်ရှိမယ်လို့သူမစဉ်းစားခဲ့ပါဘူး။ သူ့ဖေကဒီအတန်ကဘသူဖြစ်မလဲဆိုတာကိုလည်းသူမတွေ့တရအောင်လိုက်ရှာတယ်ဒါမဲ့လည်းသူရဲ့ခန်းထဲမှာဆိုလို့ရှိရင်ဘသူကမှသူမတွေ့ခဲ့ရပါဘူးသူရဲ့ဖေကဆိုလို့ရှိရင်အရန်စိတ်ပူလို့ဒီစကားကဘသူပြောတာလဲဆိုပြီးတော့ငိုပြီးတော့ပြောခဲ့ပါတယ်ဘသူမှပြန်မဖြေတဲ့အတွက်သူဟာပို့ပြီးတော့တောင်းစိတ်ပူခဲ့ပါတယ်ပို့ဖေကသခင်ကျွန်တော်ကိုစကားပြောတဲ့သူကဘသူလဲဆိုတာကိုကျွန်တော်သိချင်ပ
ตู้เหยอภัยกะตะกาเข้าแต่งโกจ้าเก็บบาระอะเปญมาซะลุษิยเหมียวเล่นฉินอะเต็นတော့ก็นี่ปิ๊ดတော့ตะมาอหมู่တော့ส่องตะหยอกก็ยัดနေတာကိုတွေ့ခဲ့ရပါတယ်အဲ့ဒီအမျိုးသားကိုတွေ့တဲ့အချိန်မှာသူ့အဖေကအရင်ထိတ်လန့်သွားခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့အဖေကမွန်လွဲပိုင်းလောက်တုန်းကသူ့ရဲ့အိယာပေါ်မှာမမေးဆက်ခင်တုန်းကအမျိုးသားတို့ကတကားလာခောက်တယ်ပြီးတော့တမချန်းစာအကြောင်းတွေကိုသူ့အဖ
tu ya pegah solusinya. Tama jansa aku tak kama mampet depan, tu macam jansa udah masih bahu. Di lu jansa aku masih ada mana tu pegah, tu kudu kerja pindah le tu supaya tenen ni bare. Jadi mac eri amuda apa ni, nukbe acau ni guru tu pegah, nama tangcing ke bahu. Kalau website di adengu jadi le nama soye di pegah, tama muro sangu tu ya lu tu yang wanda kere, biro tama jansa acau ni gule tu nama tangcing si. Asenten fikir barai. Di amuda ka reksi apiku, adik senjang ni biar kere. Di amuda cuaca biar naupai malay. Reksi apika, amendia ku, mendoju yang lain sama supaya sesung biar kere. Tu ma, tamajan sahul masih ada jamulu tu ka. Tu ya bongji sima tu biar tamajan sahul ku wekhe barai. Tergero di tamajan saka tu ya apiku yang ku seji long ke barai. Tu ye apika solusian tamajan saku long la sai biar sahden biar pakere. Tu payen payen ne. Mereka tunggu kat tu bosai nausya pikir barai. Dan apa tu ye pengji si matu tu apa biro mereka mikir eh, perlu mikir le suro. Cenoru ka, bahasa lo jauh tu si ma, unyu cah biro tenung ni ni ma, wibiar le suro biro tu mikir barai. Perlu mikir lo pengji ka, eri mereka tu macam ni pikir barai. Pengji pihak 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 gule, tu ka macam mana pikir le adua jamulu, eri pengji si gu tu matu harapu, eri asa. Tu anehnya tu ya seni dan netanya aku khobi dua tu neng nenek ma, acha deh nogo tu tu akeh barre. Macam akeh ma be, mulai senten hari kami udah mati ya buat cuma kejarre. Di dia buat go di apikah solusian tu ya mida juga dia nabo kosong tu akeh barre. Di dia buat mas solusinya, dia hoshi aku tu ka, YouTube dia cang neta neng nenek ubo cang go tu minyak keh barre. Tiada hasil agaknya, tetapi jangan sahaja amendia itu tubuh pipi kebare. Ini nama solusinya di pipi tu ye, amipi tu ye, tu ye tali secara neta ajuaglia solusinya. Mungkin cenderung orang itu mengalami kebare. Tu ye pagengu, ini cenderung semula agaknya macam mana pipi kebare. Reaksi pageng masalusinya, ni gunaian ni, ni mana yang si kebare. Ini mida suri agaknya. Rex tu mida juga sekarang, mabio cengkeh jabu. Biro ini je mida juga kalle Rex pakai ni, denoga, denar, denu denar itu cara bono. Tajam di ini je denu denar kalle Rex tu ye mida juga sekarang mabio cengkeh jabu. Rex ye pakai karo, ubung ni madu, alu malu yari adua jamulu tu ye alu kani biro tu nukter kebare. Ni bound itu ni mian masuk ni, reaksi yang mida suriga, senkoh muri, senbi ay muri ni mian ye senke apa le? Eri ye sen ni ada adore masuk lu sen ye, di pagi pido ni mikin pido asal lu sen ye, terus ya tangi zon pido reaksi, mian sen ten obora sama pinya ten jawab udah terus sumpah kejawab le. Rex ini ni atas sana ni ia masuk lusinya. Iri Thomas memulai higher secondary ma tu belajar tinjau kere. Iri jauh masuk ini tu cawan ni belajar tinjau biri nama tu yang nalung dago tu kengkrit orang ma tu sekian enak kebare.
အခုချိန်မှာတော့ RESC Spencer Adventist University ဖြစ်တဲ့ Spencer College မှာပညာသင်ကြားနေပြီးတော့ Pastor တူဖြစ်လာခဲ့ပါတယ်။ယခု RESC ကတော့အိန္ဒိယနိုင်ငံတောင်ပိုင်းမှာရှိတဲ့မျိုးလင့်ချင်းအသင်းတော်သာသနာအဖွဲ့ချုပ်ရဲ့ဥပဒေပြဋ္ဌာန်းမှာဆိုရင်ညွှန်ကြားရေးမှူးအနေနဲ့အမှုတော်ဆောင်လုပ်ငန်းလုပ်ကိုင်နေပါတယ်။တည်ဆုံသွားတဲ့သူ့အဖေကခရစ်တော်အတွက်အသက်ရှင်ခဲ့ပါတယ်။သူရဲ့ဇာတိမျိုးမှာမျိုးလင့်ချင်းအသင်းတော်ကိုပထမဆုံးသူတည်ထောင်ဖွင့်လှစ်ခဲ့ပြီးနောက်ပိုင်းမှာသူတမန်ကျမ်းစာမှုတော်ဆောင်တူအနေနဲ့အမှုတော်ထမ်းဆောင်ခဲ့ပါတယ်။နောက်ထပ်အသင်းတော်တွေကိုပြုစုပြောင်းထောင်ပြီးတော့လူအမြောက်များကိုသခင်ခရစ်တော်ရဲ့ခြင်းကိုသူပို့ဆောင်ပေးခဲ့ပါတယ်။ Rex အနေနဲ့လွန်ခဲ့တဲ့အနှစ်၄၀တုန်းကသူ့ရဲ့အဖေကိုအဲ့ရပေါ်မှာလက်နိုးခဲ့တဲ့အသံတစ်ခုအတွက်သူကကျေးဇူးတင်နေခဲ့ပါတယ်။သူရဲ့မိဘတွေကလည်းသူ့ကိုမျှော်လင့်ခြင်းအသင်းတော်မှာပညာသင်ကြားခိုင်းတဲ့အတွက်သူနှစ်ထောင်အားရခဲ့ပါတယ်။ဒီနှစ်ခုဟာဆိုလို့ရှိရင်သူ့ရဲ့ဘဝမှာသာရအသက်တွေသူ့ကိုအသက်ရှင်စေခဲ့တဲ့အကြောင်းအရာဖြစ်တယ်ဆိုတာကိုလည်းသူယုံကြည်ခဲ့ပါတယ်။ Rex ကဗာပြောထားလို့ဆိုလို့ရှိရင်ကျွန်တော်ဟာဘွဲ့ရပုဂ္ဂိုလ်တူဖြစ်လို့အင်မတန်မှဂုဏ်ယူပါတယ်။ပြီးတော့အကြောင်းကလည်းကျွန်တော်ကိုအမှန်တရားတွေသင်ပေးခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်ဟာယခုချိန်မှာဆိုရင်ဖခင်သခင်ရဲ့အစီအကံဖြစ်နေတယ်ဆိုပြီးတော့သူကပြောပြခဲ့ပါတယ်။ကျမတို့ယခုကြားနာခဲ့တဲ့ရဝေသဒနာတရင်ရဲ့အကြောင်းအရာလေးကတော့ဒီလောက်ပဲဖြစ်ပါတယ်။ဒီပထမကွာတာရဲ့ဥပုဒ္ဒေနည်း73ဘက်အလူတော်ငွေတချို့ကို rest တက်တဲ့ကြောင်းမှာအမျိုးသမီးပေါ်ရာဆောင်ရိုင်လဲနေတဲ့အတွက်အသစ်ပြန်လဲဆောက်လုပ်တဲ့နေရာမှာကုညီထောက်ပံ့ပေးတော့မှာဖြစ်ပါတယ်။ match လ30ရက်နေ့မှာသင်တို့ရရောစွာလူတန်းမဲ့အလူတော်ငွေအတွက်အထူးပဲကျေးဇူးတင်ပါတယ်။ကြားနာတဲ့သူရောက်ချင်းစီတဲ့မှာဖျားခင်ကောင်းကြီးချပါစေ။